Fungiderm ကိုလေးရင်ဒီဝေဒနာတွေကိုတတ်တာပျောက်ကင်းသွားစေမှာပါ။ပွေ၊ညင်း၊တဲဝဲ။ဟော။ ဂျာနာတွေကိုတတ်တာပျောက်ကင်းစေဖို့ Fungiderm